ခုနေခါမလေးအသက်အရွယ်ကြီးရတော့လေမွေးရမြေကိုတစ်ခေါက်ကလေးရောက်ချင်သေးမသေးကျွင်းကြံကြောင်းနေပေါ်တငယ်ချင်းတွင်နဲ့အော်ပလဲရာယူချူသူငယ်ချင်နောင်ရဲ့လှသမျက်နှာဘာဘာဝင်းမူလာအခုနေအခါမှာအော်ဘယ်လိုရှိပါမလဲရဲ့လို့တွေးစားမျိုးကမြင်စားခြင်းသေးဇရာဦးမဲ့အချိန်တွေခါနောင်ဒီအချစ်ရဲ့အပျော်လွန်ကျူးတဲ့တို့ငယ်ငယ်ဘဝတခါပြန်လဲရောက်ရှိခြင်းနဲ့အချစ်ရဲ့ဇရာဦးမဲ့ဖြစ်သိမ့်လို့နေလဲ